ဒီကလေးမေးရအရာအဲ့နောက်ပြီးွားတော့ဒီကလေးလေးကိုအမကြီးပါပထွေးနဲ့မထည့်ရည်လို့အဲ့ဒါကြောင့်မလို့ခေါ်လာပြီးတော့ကို့အဘူကိုရှာတာမဟုတ်ပါဘူးသူမရဲ့ကို့အဘူကိုကိုရှာတာမဟုတ်ဘူးကလေးရဲ့ဘဝရှင်ရေကိုမာရွေးချက်လေးတွေဖြစ်တော့မှကြောက်လို့ထိမ့်သိမ့်တဲ့အနေနဲ့အမေတို့ဒုက္ခခံပြီးခေါ်ထားရတာစာရေးတော်ကြီးဖြတ်သန်းတာဆိုအမေပြန်လာမှအမေပြန်လာတော့အဲ့ဒါဟိုဒီဘောနောအတိမိတ်ဆွေတွေကစံလေးတွေပေးစီလေးတွေပေးပေးတော့မှအမေပြန်လာလူလိုက်တန်းလိုက်တာလေးတွေယူယူလာပြီးတော့အိမ်မှာချက်ပြုတ်ကျွေးရတယ်ဘုန်းကြီးကိုအဲ့ဒီလိုစားရတယ်မိရဲ့အဲ့လိုပဲကြော်ဖြတ်နေရတာပဲတနေ့တနေ့လေးမိုးရေအုပ်နေလို့မသွားနိုင်ဘူးဆိုရင်အမေကလေးနားရင်လားဆိုတော့ဒါမှမဟုတ်နားလိုက်ရင်စားရတဲ့အခက်အခဲရှိတော့မင်းမနားနိုင်တော့တော့မတက်ပါနဲ့အရင်ကတော့မြူးဘူးတိုက်တာတော့ဝှက်ချတာတော့ဝိုင်းလုံးပေးနိုင်တယ်နည်းနည်းတန်နေတော့ခုတော့မင်းနဲ့အသက်ကြီးတော့သမီးတော်ငရဲကြီးတယ်မလျှော်ပါနဲ့မင်းရဲ့စာနေတပီယူပါမင်းစားဖို့လို့စီလေးတပူယူပါအဲ့ဒီလိုလေးပေးလို့အမေတို့လက်ပတ်ပြီးအဲ့လိုပဲထိပြီးစားသွားတာလင်းကနေရှိနေပြီခိုးကြီးလုံးလုံးနဲ့တော့ဆိုမင်းဒါတွေပါနားမလဲဘူးမှန်တာပြောတာပါသမီးရဲ့ဘယ်ပေးတေဝါလို့ဘယ်ပေးဝါဒီယောပါလို့မလားမမေကမမေကလည်းဘွာဒီလိုနဲ့ဒီလိုနဲ့လေးပဲပွေရညာပိုက်တွင်ပွေတော့ဘွာတပည့်ရဲ့မမီးရဲ့မမေရဲ့တူမေကြီးငိုကြလားစိတ်ရလည်းမကောင်းပါဘူးဝင်နေငိုတော့ငိုလားစိတ်ရလည်းမကောင်းဘူးအာခေလားအာခေငိုငိုသူလုံးမလုံးနိုင်တော့လေးကအဲ့ရတယ်မှာနေ့တိုင်းငိုတယ်ငိုငိုနဲ့မငိုနဲ့အဲ့ဒါကိုကလေတရားလေးမှငိုငိုနဲ့အာမငယ်နဲ့ငါရှာကျွေးမယ်လို့တော့ကျွန်မပြောခဲ့ပါတယ်တမီးရဲ့အဲ့လိုမျိုးအဲ့လိုမျိုးဟိုတိုင်းပြည်ကြီးမှာတယောက်တည်းမိုးထုပ်ပြခံနေရဆိုဖြစ်နေဟိုမိုးမောင်ကြာနေတိမ်ထဲမှာမိုးမောင်ကြာအဲ့လိုမျိုးအဲ့လိုမျိုးဒီကလေးလေးလည်းတော့ရောက်မှာရန်ကြောက်တာဒီကလေးနဲ့တမီးရဲ့ပြောတယ်အများကြီးထည့်ပေးလိုက်တယ်ဘာပဲဖြစ်ဖြစ်ဆိုပြီးလည်းယောက်ျားလေးဆိုထည့်ပေးပါတယ်မိတ်ကလေးဖြစ်နေမိတ်ကလေးဖြစ်နေတော့ကိုကလေထည့်ပေးဖို့ရမတင်တော့လို့တင်တော့လို့တို့ကခံပြီးတော့ခွာတဘာဝဆင်မှန်မှုအတွက်ကိုရိုင်းချစ်ညစ်နေကြမလို့တော့ပါဘူးနရက်အီယာဘတ်ဆောင်တုံးတဘာဝအုံလို့မြန်မာပြည်တွင်ပထမဦးဆုံးထုတ်လုပ်သည်အလုံးလောက်ကန်လဲဆိုတော့အမေကြီးရလေးအဖအစိုက်ကားမနှင်းနိုင်တော့ဘူးစိုက်ကားမနှင်းတော့တဲ့နောက်ပိုင်း9နှစ်လောက်မှအမေတို့စားတော့တောက်ကြီးအတော့ကြက်တဲတယ်ကြက်တဲတဲကြောင့်မလို့အမေကြီးကစိုက်ကားနှင်းနဲ့ပါတင်ချင်းအိမ်နေမှာအဝိရောရင်ခေါ်ပါလူလိုရင်ခေါ်ပါမိဘတိုင်ရင်လည်းလူရင်ခေါ်ပါဆိုပြီးတော့အမကြီးလုပ်ပါတယ်။နောက်မှညတော့သူတို့ကရင်းနှီးခင်မင်လာတဲ့အခါကျတော့အမကြီးကိုမခံတော့ပါဘူး။မခံတော့ဘဲနဲ့အိမ်မူကိစ္စလေးဝိုင်းဝန်းညလုပ်လက်ပေးပြီးလို့ရှိရင်သူတို့ကစားဖို့ဆန်လို့ပါလို့ညာလို့ပေးပါတယ်မေကို။အဲ့ဒါလေးတွေထောက်ပံ့တဲ့အမကြီးစားပါတယ်။ပါတင်ကျဲတွေအများကြီးရှိပါတယ်။ရန်ကုန်တဲ့တခွင်လို့ကာကြီးတခွင်လို့အမေတို့အတိတွေကြီးပါပဲတမီးရဲ့။အဲ့ဒီလိုသွားလာပြီးအမေတို့အသက်မွေးရပါတယ်တမီးရဲ့။ခံစားရတယ်လို့ပဲဆိုပါတော့တမီးရဲ့ဒီလိုပါပဲ။အဘ9နှစ်လောက်ရှိသွားပြီတမီးရဲ့ဒီကိုဗစ်တွေစဖြစ်တုန်းကနားလဲရလားအဲ့ဒီလေးဘက်နာခြေတော့မလှမ်းနဲ့တော့လေးဖြတ်ပြီးတော့အောင်းမိတာနောက်တော့လေးရမဖြတ်ပဲလှမ်းနိုင်ပြီးတော့နောက်ဒရောင်စီးကဘူးတွေခေါက်တွေထွက်လာတယ်လေဒီမှာလေအဲ့ဒါတွေထွက်လာတယ်ခြေချင်းဝတ်တွေမှာခေါက်တွေထွက်တယ်အဲ့လိုထွက်တော့မလုံနိုင်တော့အလုပ်ကအပေါ်အောက်တောင်လေးမဆင်းနိုင်အဲ့ဒါခုနညှော်လို့ဝက်စီကိုညှော်လို့ဟိုးပေါ်မှာတက်ပြီးညှော်ချောင်းနေရတယ်အဲ့လိုရှိတယ်တမီးရဲ့အမေတို့မှအဲ့ဒီလူမျိုးကိုဖွာလို့မှာအမေကကြမ်းမရေးကောင်းပါလေအမေတောင်းတောင်းပြီးသွားနေရတာလားအမေသွားနေလို့အဲ့ဒါမျက်လုံးပဲမျက်လုံးမျက်လုံးပဲမျက်လုံးတစ်လုံးပဲတမီးကတော့ဘာမှမဖြစ်ပါဘူးအဲ့ဒီဟာအဲ့ဒီယာလေးနဲ့နားလိုက်တဲ့အဲ့လိုမရဘူးအဲ့လိုဖြစ်တယ်တခါတလေလည်းကောင်းချင်းကောင်းရတယ်တခါတလေလည်းညှော်တယ်မင်းကြိုက်တယ်အဲ့ဘူးတွေကညှော်တော့အရင်ကြောက်တယ်ညှော်နေနေမင်းကကြောက်တယ်အဲ့လိုမရတော့ဘူးအဲ့တရားလုံးမတို့ငှောက်ထားအကကဲပြောစစ်တော့အဲ့လိုနေရတာပဲစစ်ပြောတယ်ခြေောက်တွေအစ်စ်တွေရောပါတော့အကုန်ဒါလည်းအဲ့လိုဖြစ်နေတယ်ဆိုတော့အဲ့ဒါကသူကအချောဆရာနဲ့ပြပါတဲ့ထမှန်ရိုက်ပါတဲ့ထမှန်ရိုက်ပြီးတော့အဲ့လိုလုပ်ပါတဲ့အဲ့လိုပြောလို့အာလုံးဆရာမရှိသေးလို့အဲ့ဒါနေနေရတာပါစာရေးတော်ကြီးဖြတ်သန်းတာဆိုတော့အမေပြန်လာမှအမေပြန်လာတော့အဲ့ဒါဟိုဒီဘောနောအတိမိတ်ဆွေတွေကစံလေးတွေပေးစီလေးတွေပေးပေးတော့မှအမေပြန်လာလူလိုက်တန်းလိုက်တာလေးတွေယူယူလာပြီးတော့အိမ်မှာချက်ပြုတ်ကျွေးရတယ်ဘုန်းကြီးကိုအဲ့ဒီလိုစားရတယ်မိရဲ့အဲ့လိုပဲကြော်ဖြတ်နေရတာပဲမရှောင်းနိုင်လို့မရှောင်းနိုင်ဘူးမထောက်ဘူးမထောက်ရှောင်းနိုင်လို့ရှိရင်တော့မှအမေကလေခေါ်ဝါပြီးတော့ပြရတယ်မရှောင်းနိုင်သေးတော့သူကဘလို့ခေါ်မလဲညှော်မိလို့ရှိရင်အဲ့ခေါက်တွေကခြေောက်တွေကဟိုနေပေါ့ညင်းလို့မရဘူးကျင်းသလိုလိုကျင်းသလိုလိုထောက်လို့မရတာအဲ့ခိုက်အောင်လာတာမထောက်ဘူးမထောက်နိုင်ဘူးဩမမှန်ပါဘူး
တခါတည်းလေဒီလိုပဲပေါ့တမီးရဲ့လက်တဲ့ခါလဲလက်တယ်စီးနေစားနေစားတာမြောက်စီးနေစားနေပဲအမေတို့ဟင်းမချက်စားတာကြာပါပြီစီးနေစားနေစားတယ်အဲ့ဒီလိုမျိုးကလေးကိုလည်းကျင်းသားရအောင်လို့ကြုံသလိုပဲကြုံနေဆိုတဲ့ကြုံနဲ့မနာပြောချမ်းကြုံလေးတွေလှူလိုက်တယ်ဆိုတဲ့ကြုံနဲ့စားကြောင်းအောင်လည်းဖြစ်အောင်ကလေးကိုဒီပါလေးစီးနေစားလေးနဲ့ထည့်ပေးလိုက်ရတယ်စီးနေစားလေးနဲ့ထည့်ပေးလိုက်ရတယ်ဟာလေအဲ့လိုတမီးရဲ့အမေတို့ဟိုကရင်ဘူးတယ်ရင်လေးတယ်တနေ့တနေ့လေမိုးရေအုပ်နေလို့မသွားနိုင်ဘူးဆိုရင်အမေကလေးနားရင်လားဆိုနော်ဒါမှမဟုတ်နားလိုက်ရင်စာရေးတော့ရခက်ခဲရှိတော့မင်းမနားနိုင်တော့တော့မတက်ပါနဲ့တဲ့အရင်တော့ကတော့မြူးဘူးတိုက်တာလို့ဝှက်ချတာကိုဝိုင်းလုပ်ပေးနိုင်တယ်နည်းနည်းတန့်နေတော့ခုတော့မင်းနဲ့အသက်ကြီးတော့တမီးတော့ငရဲကြီးတယ်မလျှော်ပါနဲ့မင်းရဲ့စာနေတီဗီယူပါမင်းစားဖို့လို့စီလေးတစ်ခုယူပါအဲ့ဒီလိုလေးပေးလို့အမေတို့လက်ပတ်ပြီးအဲ့လိုပဲထိပ်ပြီးစားသွားတာလင်းကနေရှိနေပြီခိုးကြီးလုံးလုံးတော့ဆိုမင်းဒါတွေပဲနားမလဲဘူးမနာပြောတာပါတမီးစီနေစားနေဖို့စီနေစားနေပဲစားတယ်တမီးစီဘူးရှိရင်အမေတို့ကဟင်းပဲအသားငါးလေးလည်းမင်းတို့မစားဘူးချီလေးချောင်းကလည်းလုံးဝမစားဘူးအသားငါးလေးလုံးဝမစားဘူးစီနေစားနေပဲစားတာဟိုထင်းချက်ခဲနဲ့စားတယ်ဟိုဘယ်လဲကိမုတ်ကလေးကိမုတ်ကြောက်ကလေးတွေထမင်းနဲ့စားတယ်အဲ့လိုစားတယ်စီနေစားနေမရှိဘူးဆိုရင်အိမ်နာပါနီတွေကလည်းကျွေးတယ်အိမ်နာပါနီတွေကလည်းကျွေးတယ်ဒီနေ့မသွားနိုင်ဘူးလေဆိုလို့ရှိရင်ကျွေးတယ်အာနာလိုနေတိုင်းကြတော့လေအနာပါနီကြီးကကြည်ပါလေဒီကလေးမေကြီးကအလားအိမ်တော်ပြီးွားလို့ဒီကလေးလေးကိုအမေကြီးကပထွေးနဲ့မထည့်ကြည့်လို့အဲ့ဒါကြောင့်မလို့ခေါ်လာပြီးတော့ကို့အဖို့ကိုရှာတာမဟုတ်ပါဘူးသူမရဲ့ကို့အဖို့ကိုရှာတာမဟုတ်ဘူးကလေးရဲ့ဘဝရှိရေးကိုမှားရွေးချက်လေးတွေဖြစ်တော့မှကြောက်လို့ထိမ့်သိမ့်တဲ့အနေနဲ့အမေတို့ဒုက္ခခံပြီးခွာထားရတာအဖွားနဲ့ညီးတော့ပါလေအဖွားသမီးကမွေးတာအဖွားသမီးကပထမအိမ်တော်နဲ့တုန်းကမွေးခဲ့တာပထမအိမ်တော်ကတည်သွားတယ်ဆုံးမသွားတဲ့အခါကျတော့သူကဒီကလေးတွေနဲ့ဒီကလေးတယောက်ကိုယောက်ျားမရှိဘဲနဲ့သူရုံးကန်စားရတာတောင်းဝန်ကြီးတယ်မလုံနိုင်ဘူးဆိုပြီးတော့အိမ်တော်သူပြုတ်လိုက်တယ်ပေါ့အားကိုးချလိုက်တာအဲ့ဒီအချိန်မှာသူကအိမ်တော်ပြုတ်ရဲ့အိမ်တော်ရေးလမ်းကြောင်းကလည်းမကောင်းမကောင်းတဲ့အခါကျသူဒုက္ခရောက်နေတော့ကလေးကိုလည်းလာမကြည့်နိုင်ဘူးမထောက်ပါနိုင်အဲ့အမေတို့ပဲတမင်ကြီးအတွက်တောင်းဝန်ယူပါညာအဲ့တော့လေကိုရီနဲ့ပဲအိပ်ရတယ်နေနေမကောင်းတာဆိုအမေကြီးကအကုန်လုံးမိသားစုဆေးဘူးလေးအများန်းထားထားတယ်ဘိုက်အတွက်ဆိုဘိုက်အတွက်ဆေးตั้วด้วยซุตั้วด้วยซิมีไอ้ลูกชาจันลาพี่รู้สิเสวาของอมียะส่งไปท่าได้ตะมียะมวยได้มีอิญมาอมีอิญเข้าก็บาเออหมองซอตีบาได้หมองซอรู้ชาในของอมีนี่3ရက်นี่ตะคา3ရက်นี่4ရက်นี่ตะคาตั้วๆพี่สั่นอยู่รู้สิเลยตรุบาบอกเลยสุดแล้วตะมันยุจาไตแม้ก้าวมนยูดำแม้ลูกอ้อมไม่ล่ะอมีมายิมาขันธ์นั้นแท้สิไอ้ตรงนี้ลงไปเลยด่าอมีรู้เตยะ2เยอะแล้วซะพี่กูว่าอย่างนี้รอบต่อไปตั๋วกูออมาซูรู้ไม่ได้จောက်ก็ไม่ตั๋วเองออมาจ้ะแล้วไม่ตั๋วเองไม่ตั๋วเองแล้วอมีอ่ะอากาศแก้ชื่อแล้วตะชาเนี่ยอะไรกูฉี่อู้แห่พี่ตั๋วอ่ะล่ะไอ้หนูไม่ใช่บาดิตูนั่นน่ะตีได้ครั้งตีบาดิไอ้มาก็แล้วตู้โหเลยอภัยเองแล้วเจมองท่าสู่ท่าแล้วดีโหลမျိုးเคสอะไรหลุดกว่าเลยสู่တော့ไอ้หมอแล้วตึกไม่ทันเองคลีนเนี่ยแล้วคู่ๆตื่นแล้วลาได้ครั้งจ้ะมุฑุบาดิลาแล้วไปพี่แล้วเปลี่ยนเลยตียะก็ทํามาไปนี่ล่ะบาဒါပေမဲ့အမေတို့အိမ်ကိုလုံးဝမလာရတော့ဘူးသူ။ဘာဖြစ်လို့လဲဆိုတော့ဒီကလေးကြောင့်တန်ရုံနေရှိတဲ့ဆိုမင်းနဲ့အမေတို့ပြောစကားဆိုစကားနားမထောင်တဲ့အတွက်အမေတို့ကသူ့ကိုဥပိ္ပခါပြုတ်ထားတာ။ကလေး၃နှစ်အရွယ်လေးက၃နှစ်အရွယ်လေးကယောက်ျားဆုံးပါသွားပြီးတစ်နှစ်လောက်နေတော့အင်းတော်ပြုတ်ရရစ်ဆက်တယ်လို့အဲ့လိုကြောင့်မလို့အဲ့လိုအချိန်မှာအမေတို့ကခေါင်းတစ်ပိုက်ကြီးပါပြီးတော့လေဘလို့လဲမျက်လုံးပြောင်းဝဲဖြစ်ပြီးတော့လေခေါင်းတစ်ပိုက်နှစ်ပိုင်းတစ်ပိုက်ကြီးပါပြီးတော့အောက်ကမရှိတော့ဘူးလို့ဆိုပြီးအငယ်မိတယ်အမှန်ပဲ။သမီးရလာစားဆိုတာလေသမီးရဘယ်ကောမလဲအလုပ်ကလေးလုပ်တယ်သူလက်တီလိုပဲအဝေးလျှော်တယ်မိဘူးတက်တယ်ငယ်သူဆိုတော့သူကတန်တန်မမလင်းကားတောင်လေးရချိုးချင်ရစားတယ်ပေါ့သမီးရကုသူမရှိတဲ့ခါကျတော့အမေတို့မှအခက်ခဲရှိတော့အမေအဲ့ဒီလိုပဲရုန်းကန်ရတယ်သမီးရခုနှစ်နှစ်ရှိသွားပါပြီဟုတ်ကဲ့ကြီးပဲတက်ရသေးတယ်ဒီနှစ်မှစတာပါဆရာမကြီးကပြောပြီးခေါ်လာတယ်စားလိုက်နိုင်ပါတယ်စားတယ်ပဲအရန်တော်လားမှညာလည်းအရန်ကောင်းတာကလေးကအဲ့ဒါကြောင့်မလို့ဆရာမဆရာမလုံးမဲဆရာမကြီးလုံးမဲဓမ္မအားလို့แกไม่หรอกเออเอาเด้อนาอปูนาลีนี่อะกระดุ๊ดๆออกมาจ้องแต่ยังกระดุ๊ดนี่เนี่ยเช็ดโหลอะล่ะเตชาอ้งซีดีๆแท้ซี้แท้ไปนาเจ็ดทวาบีกูรอล่ะอูนี่ก็ပြောเด้ဒီมาล่ะไหนเนี่ยคลีอ่ะดิก้าวมาอนาลีนี่ဟုတ်เด้ลูกก้าวมาอนาลีนี่อปูนาลีนี่ป่ะอะล่ะอะล่ะไอ้ก้าวมาเนี่ย तू อ่ะดองๆมีเว้ยก้าวเนี่ยพ่อให้ตั้วเองเนี่ยโมดิบาเนี่ยส่วนหญ้อน่ะมะล่ะไม่ชินดินี่ตั้วล่ะนี่หนีเหี่ยวไปส่วนพ่อเองเนี่ยมีพ่อเนี่ยเอาดิလက်ရှိတင်ကနာတကနဲ့မလာလေးလို့စောက်တာအပူနဲ့စိတ်မပူနဲ့လို့အမေဒီရောက်ွက်ထဲမှာကို့မိသားစုတွေပဲနေကြတာရန်ကုန်တဲ့တို့ခွင်လုံးကသူ့စိုက်ကားကောင်းတော့ကစီးတော့ကပါထင်ကြရတယ်
အကုန်လုံးတနာတယ်အဝတ်စားပါညာစားအကုန်လုံးထောက်ပါနေအမီးတို့စားဖို့တောက်ဖို့စားထောက်ပါနေအဲ့လိုပဲပေးတာလေးတွေယူစားထိန်ရတာတမီးကြီးတစ်ခါလေးလေးလေးစာမျက်ငါးပြီးဆယ်ပြီးတော့ပေးလိုက်တဲ့နေ့ဆိုရင်လေမဟာသိန်းကြီးပေါ့သူလိုပဲအမီးခစားရတယ်ဒီစာနေကဆယ်ပြီးဆိုလို့ရှိရင်အမီးတို့လေတတိမတလုံးကလောက်ချရတယ်ဆိုရင်အကြာကြီးစားရတယ်စာမရှိရင်အိတ်မပြောစာရှိမှအိတ်ပြောတယ်ဟင်းမလို့စင်းနေစနေစီမေလိုအိပ်ပြောရင်ဆိုရင်ပူပန်မှုတော့ရင်ထဲမှာပေါ်လာတာပေါ့နော်အဲ့လိုမြင်မှုကြလို့ရှိရင်အမေကြီးကလေဟောကိုသွားပြီးအလူခံတဲ့အိမ်ကြီးကလူလန်းလာတာတဲ့ကြာနေပြီဆိုတော့အားနာတယ်လေဆိုပြီးတော့ဘယ်နေရာကငါသွားလူခံရရင်ကောင်းမလဲလို့အမေကြီးစိတ်ကူးမိပါလေစိတ်နဲ့ကြာဒါပေမဲ့အမေကြီးစိတ်ကိုစောင့်နှားလို့ပါဒီမဲ့အဖိုးကြီးတယောက်ရှိတယ်ကို့အမျက်နှာကိုကြည့်ပြီးသူကသူ့ယောဂါလေးကိုတက်တာအောင်မေးရထားရတာဆိုတော့အမေကြီးမနာညှိုးဝါရင်သူအငဲသွားမှဆိုလို့အမေကြီးကလေရင်ထဲမှာငိုပြီးတော့ပြန်မှရီပေးရတယ်ပေါ့နော်အဲ့လိုမျိုးရှိပါတယ်တော့ဘာမှမရှိဘူးသူတို့ကသူတို့စားဖို့နမမှန်ဘူးတမီးရဲ့အမေကြီးတို့ကလေဘယ်လိုခေါ်မလဲဆိုတော့အဲ့တော့မပြူပဲနဲ့စီစီလုံးလေးနေပါလို့ပြောတာကိုနားမထောင်နားမထောင်မနဲ့ပြေးလဲလို့ပြေးနေညာဆိုပြီးအလုံးပြူသွားတာဘုဒ္ဓကလေးရောက်တော့ကလေးလည်းမကြည့်နိုင်ဘူးအမေတို့ဘေးတို့လည်းသူမကျွေးနိုင်ခါတလေဒေါ်ကြီးလေခေါင်းနဲ့အရန်ကိုက်လို့ပင်မနဲ့အနေမျိုးတွေပါနေဆိုရင်ဆမ်မှုတစ်ခွက်တောင်တော့ဟာမလွယ်ပါဘူးသမီးရဲ့အဲ့ဒီလိုသူ့အဖော်လို့ကို့အဖော်လို့အဲ့လိုနှစ်ယောက်တည်းနေရတာကိုယ်ကအဲ့ဒီကလေးတွေအတွက်ကိုငဲပြီးတော့အဲ့ဒါကြက်မအောင်တော့ကို့ကိုကိုနေရတယ်အမေက69နဲ့8နှစ်9နှစ်ရှိပြီမိလေဘာဝေဒနာမှတော့မရှိဘူးလေရောကတော့ရှိတယ်မိုးအေးလာလို့ရှိရင်ခြေအေးရင်လေလေတက်လာအဲ့ဒီခါမှကြာရင်တော့ကစေးဒီပိုင်းနဲ့လိမ့်ပြီးပူပူလေးနွေးနွေးလေးနေပေးရင်တက်တာလေအဲ့လေတစ်ချက်ပဲကျန်နေရောကဘာမှမရှိဘယ်သူတို့နေကောင်းကိုနေကောင်းကောင်းမကောင်းကောင်းသူတို့ကျန်းမာဖို့အတွက်သူတို့ရဲ့မျက်နှာရှင်လန်းဖို့အတွက်ကိုရလာရေးအတွက်ကိုညှော်ကိုပြီးတော့အဲ့ဒါအများလားလူလူပဲနေတိုင်းသွားရပါတယ်နေတိုင်းသွားရပါတယ်နေတိုင်းလှုပ်ရှားရပါတယ်လှုပ်ရှားမှမဟုတ်စားရဘောတမီးရဲ့တမီးလေးဒီကလေးရဲ့ဖေးအေးအရင်ဖေးအေးရောက်ဝယ်ပေးခဲ့တာပါตุ๊บเอ็มซ้อมมาเกินงาไว้ไปเสียล่ะเอออะไรไม่รู้อ่ะนี่ยาเนี่ยลาพี่หมองทุบดิอะไรจังไม่รู้มีรู้นี่เสียกูก็แม่ดิตะมี้ตะมี้ตะมี้ที่กะเลมีกะเลอ่ะแม่อ่ะตูนี่บงไทมงนี่ดิโหมายินโนอมียีว่าถอดป่ะพี่แล้วไปอ่ะนี่ถอดเปียวยินตูกิสากูยูกูดาวนป้าจะไม่รู้แหละมณีจีนใจ้แต่ลานโตว่ะหมองทุบมีรู้ไอ้หลูเปียวดิอะไรอมีรู้ดิอุปิขะปิถ่าล่ะตูก็แหละอมีรู้เล่ไม่ผ่านตะเซ้งสีมาแบบอมีรู้เล่ผ่านเลยตีดิตีดิဒါပဲနဲ့တမီးရဲ့ဘလို့ကောင်းလဲတိတက်တဲ့တာသမီးတယောက်အနေနဲ့ဆိုရင်တော့ဒီလိုကြီးသူကြည့်ဖို့တော့မကောင်းပါဘူးဒါပေမဲ့အမေတို့ရဲ့ဘဝကံအကြောင်းတရားကံအကြောင်းတရားအဲ့ဒါပဲပေးရမှာပဲတကယ်လို့ဒါပေါ့နော်ဒီလိုစင်းစင်းကပ်ကပ်လှုပ်လာမယ်ဆိုရင်အမေတို့နေရထိုင်ရပါကောင်းကြီးစရစ်ကြီးရမှာဒါပေမဲ့အခုနေရတော့သူ့ကိုလည်းဘာမှမပြောဘူးဆူလည်းမဆူတော့ဘူးသူတို့တာမီတွေ့တယ်ဆိုခိုးတွေ့တွေ့ဘာမှမပြောတော့ဘူးကိုယ်နဲ့မောင်းချမှာကြောက်ဘူးမောင်ချရင်လည်းပြေးကြရမရှိဘူး။ပြောပါမမေးအောင်မေးလား။ပြေးကြရလည်းမရှိဘူး။အောင်မေးလေ။ပြေးကြရလည်းမရှိဆိုတော့လေဘိုးဘွားရိတ်သာသွားဖို့ကြရတော့ခေါ်တဲ့လူကခေါ်တယ်။ဒါပေမဲ့ तू ကဒီယိုဒီယိုနဲ့ဇွဲနေတော့ကိုကဘိုးဘွားရိတ်သာမှလည်းဒုက္ခသွားပြီးသူ့ပြင်မှာဆိုလို့မနေရဘူး။အမှန်ပြောပြတာ။ကိုဘိုးကလည်းကိုကြောင်ငပီရလည်းငပီလေးနဲ့စားမယ်ဟဲ့စားရလည်းစားနေစားစီဘူးလူတဲ့လူဆိုရင်အရန်ကုန်းကြော့နေတာ။အမေကစီကြိုက်တယ်စီလေးနဲ့ထမင်းလေးနဲ့စားတာစီပါလီယံလေးထည့်စီလေးနဲ့ထမင်းနဲ့စားမင်းတမင်းတပကနဲ့ပကစားနိုင်တယ်။ဟင်းလို့ဦး။တာငါမစားဘူး၊ချီတင်းညောင်းတော့မစားဘူး။အမတို့ချီ။ဟယ်လို။တော့မိရဲ့ဖယ်ပေးရမှာပေါ့။ဒါပေမဲ့အခုတော့သူအခုတော့လည်းမပြောရဘူး။ဘယ်လိုခိုင်းရောလူကြီးတွေလည်းရှိတယ်လေ။လူကြီးတွေလည်းရှိတော့လူကြီးတွေကလည်းသူမှားယွင်းတာလှုပ်ထားတာဆိုတော့သူရှေ့တိုးလို့မရတော့ဘူးလေ။ရတန်းကသူရက်ထားတယ်။သူရှေ့ဆက်တိုးမယ်ဆိုလည်းလူကြီးတွေကစီမံပေးမယ်လေ။သူ့အတွက်ကိုဒီလိုမလုပ်သင့်တဲ့အကြောင်းအမေတို့ဘက်မှာရက်တည်မဲ့လူရှိပါလေ။ဒီကလေးကြောင့်လည်းသူမပြောရဲတော့ဘူးအဲ့ကိစ္စ။ရင်းတော့ခဏဒီပါဝင်ချင်အကုန်သိတယ်။ကလေးကလည်းနင်းလာတယ်များလိုက်တာနဲ့။ဟုတ်တယ်ကလေးကနင်းမကောင်းဆိုလေ။မမေရဲ့ဒါအိပ်ပါလားလို့သူကခေါ်တာ ው လေ။ဒါအဲ့လိုမရဘူးလေနားမလည်ဘူးလားလေကလေးကို။အဲ့ဒီကလေးကအဖွားလို့နဲ့အဖိုးလို့နဲ့ပဲနေရအဖေပဲခေါ်တယ်အမေပဲခေါ်တယ်အမအဖွားလို့။နင်းမကောင်းတဲ့ရဆိုလို့မမေရဲ့တမီးနဲ့တဲလို့အိပ်ပါလားဆိုတော့အာဘယ်ဖြစ်ပါမလဲတဲ့အဲ့လိုတော့ပြောချရတယ်။ဘာလို့ရင်းနေမကောင်း။ကျောင်းမမေးလေးပါလားပါဘူးနော်ပြောအောင်ဆက်ဖမ်းပါနော်အမမမေးမပါဘူး
我没有将来父亲，那边有鸭板，那边也得挖路，那边挖的有宝贝那么大，那边那么美呢，那边有妈咪钻呢，妈咪的秘密没告诉你，妈咪拿网去了。我第六年，第六年里边不也两百多人不有我，那边门币也，门币也都不没见。骨头没有那边没压力，但呢，我们王大比例偏比较，我那边把金的米白的，王大也白的，最多的了，棉一点米白的，没肉不王白的，第六没有，不是棉棉啥啥棉也不认了，没吃的吧？乌龟，哎，这都没有拉路的，起码没的。今天嘛嘞，人数比较怕漂流，比较嘛让我们地方看啥吧嘞，大爷，这都点嘛嘞喏。那路上是不是嘞？外头米路，你跑马路拉漂皮吧，没人瞄恁的吧嘞？咱们嘞跑路跑路吧嘞呗，这都瞄恁的走路嘞呗。这苦嘞，这他妈的么？没路也路有路线，路啊路路啊嘛，别过啥不打不着卡了哩。路况嘞是没有吧，东山嘞西吧嘞，路就没打，慢慢没西打哩，俺个呀要加油。连忙别挖了，我嘞没阿姨挖的。哎呦，路线路，这都苗一苗一点嘛的，路外这么漂亮嘛的。那是因为嘛，过漂亮，我多少年没批评了，都给啥我们办的手续，过忙起来看家人。过完了嘛，看见人呢，你不太没下了嘛？你不太没来下不啊？没路嘛，因俺嘞没细胞。哎呦，过年一天也了，路就那了嘛没？你不太没因。别人忙下忙不来，别人忙下忙不来，我问他吵你呀的。哎，轮流的。轮流说没？讲妈妈的，讲老爸的。讲老爸的。哎，大人们过来，轮流大人妈的。大人们轮流干起来。不是讲妈。我刚刚我比的，可怜。是讲妈。那是讲妈，是讲老。我讲老。我讲老对吧？哦，他轮流路线的，哦，啥来路都会，轮流大人家吧的。这一枪来过一枪嘛，进来来，别送他嘛，这路走到没完嘞。这个那个么搞？安给了，安给，安给。都老么老难弄的呀，哎呀，他妈你来我嘞。我。我呢，我呢，阿拉过完的，这家的嘛，我呢，俺们个呢，俺下就买路了，我就买表给完了，怎么耶？哎，路没有，路没有。哦，张米嘛，只要他没手机看的下照片嘞，没没忘家呢，哎呢嘛，没忘家，哎，路没有，路没有。啊，这个里溜了都快要买一箱酒了。这个里呢，明天也不要了，明天的车费来的，方便皮皮说的，要家里做车费吧嘞，没给你骗你，没给你骗你多过来，车费不要，没等到了，等到了，都快看不着快了。